ကျွန်တော်တို့အခုလွတ်တော်ကိုယ်စားလှယ်အားလုံးဟာကျွန်တော်တို့ဖွဲ့စည်းပုံချံဥပဒေပုံမှန်136ရာလီမှာပါတဲ့အတိုင်းဒါကတိသက်စာပြုထားကြသူတွေဖြစ်ပါတယ်ကျွန်တော်တို့ဖွဲ့စည်းပုံချံဥပဒေကိုကာကွယ်ထိန်းသိမ်းတဲ့ကာကွယ်စောင့်ရှောက်ပါမည်နိုင်ငံတော်ဥပဒေမျိုးနဲ့လေးစားလိုက်နာပါမည်ဆိုပြီးတော့ကတိသက်စာပြုထားကြသူတွေဖြစ်ပါတယ်ဒီလိုနိုင်ငံတော်ရဲ့ဥပဒေပြည်ဝေးတာဝန်ကိုအဓိ
ဥပဒေကိုလက်တလုံးများလုပ်ပြီးတော့မှလုံဆောင်တယ်ဆိုလို့ရှိရင်တော့ပေါ်ထွက်လာမယ့်ညီကုန်းချုပ်ပါညီကုန်းချုပ်ပါပေါ်ထွက်လာမယ့်အကျိုးရလဒ်တွေကလည်းမန်ကန်ကောင်းမွန်မှာမဟုတ်ဘူးနဲ့အဂတိတရားတွေနဲ့မကင်းတဲ့အကျိုးရလဒ်တွေဖြစ်မှာပဲဒါကြောင့်မလို့ကျွန်တော်တို့ကတော့လုံထုံးလုံနေတဲ့အညီသာဆောင်းသင့်ပါတယ်လုံထုံးလုံညီကိုကြော်လွှင့်တဲ့အမျိုးမလို့သင့်မှာကြောင်းတင်ပြအပ်ပါတယ်နောက်ပြီးတော့လည်းဒီဟာကိုကျွန်တော်တို့ကဒီလိုအစိုးတင်သွင်းပြီးတော့မဲခွဲဆုံးဖြတ်လိုက်မယ်ဆိုတော့ဒါမဲခွဲဆုံးဖြတ်မှာကိစ္စမဟုတ်ပါဘူးခင်ဗျာဒါကိုကျွန်တော်အနေနဲ့လေးလေးနဲ့နဲ့တင်ပြပါတယ်ခင်ဗျာလွတ်တော်ကိုယ်စားလှယ်အနေနဲ့တုံတုံသွားတဲ့အတုံတုံတွေကိုလွတ်တော်ရဲ့ဂုံတစ်ခါနဲ့ဆိုင်ပါတယ်ဥပဒေကိုလက်တလုံးချလုပ်တယ်ဆိုတာအဲဒီအတုံတုံကိုတော့မိမိလွတ်တော်နိုင်ကအနေနဲ့လေးလေးနဲ့နဲ့ကန့်ကွက်ပါတယ်လွတ်တော်ကိုယ်စားလှယ်ကိုအခွင့်အရေးလွတ်တော်ကိုယ်စားလှယ်တယောက်ရဲ့အခွင့်အရေးမဆုံးရှုံးရအောင်ဘယ်လို process လုံထုံးလုံနေဘယ်လိုသွားရမယ်ဆိုတာလဲလွတ်တော်ကိုယ်စားလှယ်တည်ပြီးသားဖြစ်ပါတယ်ဗဓမ္မအကျဉ်းလွတ်တော်တက်တန်းမှလည်းဒီဥပဒေကြားဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာလွတ်တော်ကိုယ်စားလှယ်ကိုတိုင်ကအစစ်အစစ်မှပါဝင်ခဲ့ပြီးဖြစ်ပါတယ်အခုလည်းအဆိုရှင်ကနေပြီးမှအဲ့ဒီဥပဒေပြင်ဆင်ရေးအတွက်ဟာလားအားလုံး all inclusive ပွင့်လင်းမြင်သာစွာပါဝင်အောင်ဆောင်ရွက်ဖို့ဆောင်ရွက်နေတဲ့အပိုင်းပဲဖြစ်ပါတယ်ဒါတွေကိုနားလည်ဖို့တဘောပေါက်ဖို့လိုပါတယ်။အဲ့ဒီအဖွဲ့ဖွဲ့စည်းလာတဲ့အချိန်မှာကိုယ်စားလှယ်များလည်းအားလုံးပါဝင်နိုင်ပါဝင်ရမှာပဲဖြစ်ပါတယ်။အဲ့ဒါကြောင့်လွတ်တော်ကိုယ်စားလှယ်ရဲ့တင်သွင်းချက်ကိုလွတ်တော်ကလက်မခံပါဘူးခင်ဗျာ။ကောင်းပါပြီ။အားလုံးကိုအခုအဲ့ဒါဘာတော်လဲခင်ဗျာကောင်းပါပြီအခုကတော့လွတ်တော်ကိုယ်စားလှယ်ရဲ့ဆန္ဒခံယူပြီးအဆုံးဖြတ်ပေးမှာဖြစ်ပါတယ်ဒါကတော့လွတ်တော်ဆိုင်ရာဥပဒေနှီးဥပဒေမှာလည်းဒီလိုပဲပြဋ္ဌာန်းထားပါတယ်ဒါကြောင့်ဒီ process ကိုနဲ့အညီပဲဆောင်ရွက်သွားမှာဖြစ်ပါတယ်အားလုံးထိုင်နိုင်ပါပြီမိုက်ပေးပါ